တက်တဲ့ရဲပါရှင်59နှစ်16နှစ်မို့ရေးစာကတော့မထားခြင်းထားခြင်းမေမေသိရင်အစင်မပေါ့ရှင်ယောက်ျားဆိုယုံယုံဆွဲပြယုံမလို့မရရင်အမေကပြောတဲ့ငယ်သေးတဲ့အဟုတ်သာသိရင်တော့စာမိမယ်တဲ့သိရလို့တောင်းမြင်တော့ရင်ခုန်တက်တဲ့ရဲပါရှင်59နှစ်16နှစ်မို့ရေးစာကတော့မထားခြင်းထားခြင်းမေမေသိရင်ရဲ့ပါရှင်59နှစ်16နှစ်မို့ရေးစာကတော့မထားခြင်းထားခြင်းမေမေသိရင်အစင်မပေါ့ရှင်ယောက်ျားဆိုယုံယုံဆွဲပြယုံမလို့မရရင်အမေကပြောတဲ့ငယ်သေးတဲ့အဟုတ်သာသိရင်တော့စာမိမယ်တဲ့သိရလို့တောင်းမြင်တော့ရင်ခုန်တက်တဲ့ရဲ့ပါရှင်59နှစ်16နှစ်မို့ရေးစာကတော့မထားခြင်းထားခြင်းမေမေသိရင်အစင်မပေါ့ရှင်ယောက်ျားဆိုယုံယုံဆွဲပြယုံမလို့မရရင်အမေကပြောတဲ့ငယ်သေးတဲ့အဟုတ်သာသိရင်တော့စာမိမယ်တဲ့ဟုတ်ကိုကြီးကခန့်နေတဲ့မောင်လေးကချိုးတဲ့လာတဲ့ဟုတ်ကိုကြီးကခန့်နေတဲ့မောင်လေးကချိုးတဲ့လာတဲ့တဘောရဲ့ကြလိုက်တော့မပြောပါနဲ့မမီးရဲ့ရင်ခုန်နာလောင်းစိတ်ကစားတဲ့လက်ဝေးခွဲမရတဲ့တိတ်တိတ်ကလေးရေးစားချိုးတယ်လာတယ်ဟုတ်ကိုကြီးကခန့်နေတဲ့မောင်လေးကချိုးတယ်လာ